အားလုံးပဲမင်္ဂလာပါကျွန်တော်ဒီညမျှဝေပေးသွားခြင်းတဲ့အကြောင်းအရာလေးကတော့လေးစာကတ်ကြောကတ်ဘယ်လို print ထုတ်မလဲဆိုတော့ကျွန်တော်စီးပြပေးသွားမှာဖြစ်ပါတယ် margin လေးတွေနဲ့ကျွန်တော်ရဲ့ channel လေးကနေ Photoshop နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုနေ့စဉ်မျှဝေပေးသွားမှာဖြစ်လို့ကျွန်တော် channel လေးကိုလည်း like and subscribe လေးလုပ်ပြီးအားပေးထားကြပါအောင်ရင်ဦးဆုံးအနေနဲ့ကျွန်တော်4000လေးကိုယူမယ်ပြီးရင်style နဲ့ကကျွန်တော် fit size ကိုယူမယ် width နဲ့ height ကိုကျွန်တော်ပတ်ပတ်လဲ 0.1 ထားလိုက်မယ်ဒါလေးကတော့ကျွန်တော်တို့ဓာတ်နဲ့ဖြတ်တဲ့အခါမျိုးတွေမှာကျွန်တော်ဒီဇိုင်းကိုမထိအောင်ကျွန်တော်တို့ margin ပေးလိုက်တဲ့ပုံစံမျိုးပါဒီလို margin ပေးထားခြင်းအပြင်ကျွန်တော်တို့ဒီဇိုင်းကိုလည်းမထိတယ်လို့ကျွန်တော်တို့ jacket ဖြတ်တဲ့အခါအရှိနဲ့အနောက်နဲ့ဟာညီညာညာလေးဖြစ်သွားအောင်ကျွန်တော်ဒီလို margin ပေးရခြင်းဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရဘေးရပေးတန်းလေးတွေနဲ့လိုက်ဆွဲလိုက်ဖြစ်ပါတယ်အောက်ကိုလည်းကျွန်တော်တစ်ချက်ဆွဲလိုက်မယ်အပေါ်မှာကျွန်တော် ski အတိုင်းလေး 0.1 ထည့်ထားတာဖြစ်တဲ့အတွက်အဲ့ထက်ကြီးလည်းမကြီးသေးလည်းမသေးတဲ့ပုံစံမျိုးပဲရရှိမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီ select နဲ့ select ဖြုတ်ပလိုက်မယ်ပြီးသွားရင်ကျွန်တော်ဒီကောင်ကိုစတုပ်ပတ်မှာဖြစ်တဲ့အတွက်ကျွန်တော် layer လေးအသစ်တစ်ခုခေါ်လိုက်မယ်အဲ့ layer လေးကိုကျွန်တော်စတုပ်ပတ်ဖို့အတွက်ဒီကောင်ကိုကျွန်တော်ပြန်ရေးမယ်ခုနကတော့ကျွန်တော်အတိုင်းနေထည့်ထားတဲ့အတွက်သူကဒီရွယ်စားလေးပဲဖြစ်နေတာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်ဒီရွယ်စားမဖြစ်ချင်ဘူးကျွန်တော်တစ်ခုလုံးပတ်ပတ်လေကိုကျွန်တော်စတုပ်ပတ်ပြီးမှအမဲစတုပ်ပတ်ပြီးမှဖြစ်တဲ့အတွက်ကျွန်တော် normal ကိုပြန်ရွေးပြီးတော့ပြန်ဆွဲလိုက်ပါတယ်ဒီလိုဆွဲပြီးပါရင်တော့ order es နဲ့ကျွန်တော်စတုပ်ကိုခေါ်လိုက်တယ်ပြီးရင် color ကိုအမြင်အောင်ထားပြီးတော့ဝိုင်းထားလိုက်တယ်ရှော့ကတ်လေးကတော့ order es ပါကျွန်တော်စတုပ်ပတ်တဲ့နည်းလေးပါဒါဆိုရင်တော့ကျွန်တော်အမဲချောင်းလေးပတ်ပတ်လေးမှာပတ်ပြီးသွားပြီဖြစ်ပါတယ်ကျွန်တော် select ကိုဖြုတ်လိုက်မယ်ပြီးရင်ကျွန်တော်အဲ့ဒီအမဲချောင်းကမလိုအပ်တဲ့နေရာတွေကိုကျွန်တော်ဖြတ်မယ်တောင်စွန်းလေးကိုပဲကျွန်တော် margin ရပေးလိုက်မှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်ဒီမလိုအပ်တဲ့ဓာတ်ဖြတ်ဖို့အတွက်မလိုအပ်တဲ့နေရာတွေကိုကျွန်တော်စတုပ်ပတ်ထားတဲ့ဟာတွေကိုဖြတ်ပစ်မယ်ဒါဆိုရင်တော့ကျွန်တော်မလိုအပ်တဲ့အမဲတွေကိုဖြတ်ပစ်ဖို့အတွက်ကျွန်တော်4000လေးကိုယူပြီးတော့အလဲဟာလေးတွေကိုကျွန်တော်ဆွဲလိုက်ပါတယ်ဆွဲပြီးတော့ကျွန်တော် delete နဲ့နှိပ်ချလိုက်တယ်ဒါဆိုရင်တော့အလဲဟာတွေအမဲတွေပြတ်သွားပြီဖြစ်ပါတယ်နောက်ပြီးတော့ဒီဘက်ဘေးနှစ်ဖက်ကအမဲတွေကိုလည်းကျွန်တော်အလဲဟာတွေကိုဖြတ်ပစ်မှာဖြစ်ပါတယ်delete နှိပ်ချလိုက်တယ်ဒါဆိုတော့ပြတ်သွားပါပြီဒါဆိုရင်တောင်စွန်းလေးတွေမှာပဲကျွန်တော် margin မှတ်လိုက်တာဖြစ်ပါတယ်ဒါလေးကကျွန်တော်တို့အခုလိုရှင်းမပြပဲလုပ်မယ်ဆိုတော့ခဏလေးနဲ့ပြီးပါတယ်အခုကဒါကျွန်တော်အကုန်လုံးကိုရှင်းပြပြီးတော့နားလည်အောင်ရှင်းပြပြီးတော့လုပ်ပြတဲ့အတွက်နည်းနည်းလေးကြာနေတာဖြစ်ပါတယ်အားလုံးပဲကျွန်တော် channel လေးကတခုခုရရှိမယ်ဆိုရင်ကျွန်တော် channel လေးကို subscribe လေးနှိပ်ပြီးအားပေးထားကြပါအောင်အသစ်တင်တိုင်းသိရှိရအောင်လည်းဘေးက notification ခေါင်းလုံးလေးကိုနှိပ်ပေးထားကြပါအောင်ဒါဆိုတော့ကျွန်တော်ဒီနှစ်ခုကိုဆက်လက်မှတ်ပြီးတော့ match clear ဆိုတာကျွန်တော်ပေါင်းလိုက်တာဖြစ်ပါတယ်တကယ်လို့အဲ့လိုမပေါင်းချင်ဘူးကျွန်တော် shortcut နဲ့ပေါင်းချင်တယ်ဆို control e နဲ့ပေါင်းလို့ရပါတယ်နှစ်ခုလုံးကိုတော့ဆက်လက်မှတ်ဖို့လိုပါတယ်ဒါဆိုရင်ကျွန်တော်အရှိဘက်ကိုလှုပ်ပြီးသွားပြီဆိုတော့အနောက်ဘက်ကိုလည်းအဲ့ဒီနီးလေးအတိုင်းလိုက်လှုပ်စေချင်ပါတယ်
ထမအရှိမလောက်ပြခဲ့တယ်လို့ပဲဒီအနောက်ဘက်ကိုလည်း 0.1 ယူပြီးတော့ပတ်လေကို 0.1 ယူပြီးတော့ကျွန်တော်တို့ select မှတ်မှာဖြစ်ပါတယ်layer တစ်ခေါ်ပြီး select မှတ်လိုက်မှာဖြစ်ပါတယ်စတုပ်ပတ်လိုက်မှာဖြစ်ပါတယ်ပြီးရင် order es နှိပ်မယ်ပြီးရင်1ထားမယ် color ကိုအမဲအောင်ထားမယ်ပြီးရင် okay နှိပ်ချလိုက်မယ်ဒါဆိုရင်တော့စတုပ်အမဲလေးပတ်လည်မှာပတ်ပြီးသွားပြီဖြစ်ပါတယ်ဒီဘေးနှစ်ဖက်ကမလိုအပ်တဲ့ဟာအမဲတွေကိုကျွန်တော်ဖြတ်မယ်ဆိုလို့ဆိုရင်ဒီညမှာ normal ထားရပါတယ်ထားပြီးရင်ကျွန်တော် delete နှိပ်ချလိုက်တယ် select မှတ်မယ် delete နှိပ်မယ်ဒါရှစ်ကိုနှိပ်ပြီးတော့ပေါင်းလိုက်တာပါ select ကိုအဲ့လိုပေါင်းပြီးသွားပြီဆိုတော့ကျွန်တော်တို့ delete နှိပ်ချလိုက်မယ်ဒီဘေးက layer လေးကိုထောက်ဖို့တော့မမေ့ပါနဲ့ကျွန်တော်တို့အဲ့နေရာလေးကိုစောတော့စတုပ်ပတ်ဖို့အတွက်ကျွန်တော်တို့ new layer ခေါ်တဲ့ဟာလေးကိုထောက်ပြီးတော့မှကျွန်တော်ဖြတ်ရမှာဖြစ်ပါတယ်ဒါဆိုရင်တော့တောင်စုံလေးတွေပဲကျွန်တော် margin ပေးလိုက်ပြီဖြစ်ပါတယ်အဲ့နှစ်ခုကိုလည်းစောကနေအတိုင်းပဲ control E နဲ့ပေါင်းလိုက်ရတယ် merge layer နဲ့ right click နှိပ်ပြီး merge layer နဲ့ပေါင်းလိုက်ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ A4 ထဲမှာစီးဖို့အတွက် A4 စာရွက်တစ်ရက်ကိုကျွန်တော်တို့ခေါ်လိုက်မယ်ဒါကို control A control C control V နဲ့ကျွန်တော်တို့ပေးချမှာဖြစ်ပါတယ်ဒါလေးကိုအရင်ဆုံး select မှတ်မယ် control A ပြီးရင် control C နှိပ်ပြီးဒီထဲမှာ control V ဆိုပြီးနှိပ်ချလိုက်မှာဖြစ်ပါတယ်နောက်တစ်ဖက်ကိုလည်းအဲ့လိုပဲ control A control C control V ဆိုပြီးတော့ဒီထဲမှာလာနှိပ်ချမှာဖြစ်ပါတယ်ပြီးရင်နှစ်ခုလုံးကို select မှတ်ပြီးတော့ကျွန်တော်တို့ order လေးနဲ့ပွားယူမှာဖြစ်ပါတယ် order လေးနဲ့ပြီးကိုပွားယူလိုက်မယ်ပြီးရင်တို့ထိတ်ချင်းဆိုင်ဝိုင်းဒီလိုမျိုးအလယ်မှာပန်းရောင်မြင်းချောင်းလေးတွေပေါ်လာမှာဖြစ်ပါတယ်အဲလေးကိုကျွန်တော်တို့အကုန်လုံး select မှတ်မယ်ပြီး order နဲ့မောင်းနဲ့ဖိပြီးပွားယူမယ်နောက်ကနှစ်ခုကို select မှတ်မယ် order နဲ့ဆွဲပြီးယူမယ်ဒါဆိုရင်တော့ကျွန်တော်တို့အပေါ်နဲ့အောက်နဲ့ထပ်ထားတာညီညာပဲဖြစ်ပါတယ်ကျွန်တော်တို့ကြောကတ်ထုတ်မှာဖြစ်တဲ့အတွက်ဒါလေးတွေကိုလိုက်ထောက်ပြီးတော့ရှစ်ကိုဖိထားပြီးတော့ကျွန်တော်တို့အပေါ်ဟာတွေကိုအမဲတွေအကုန်လုံးကိုဘက်ကိုကျွန်တော်တို့လိုက်ထောက်လိုက်မှာဖြစ်ပါတယ် clean လေးနဲ့ပြီးရင် control G နဲ့ပွားလိုက်တာ control G နဲ့ group ဖွဲ့လိုက်တာဖြစ်ပါတယ်ဒါဆိုရင်တော့သူ့ဖိုင်တက် group လေးဖြစ်သွားပြီပြီးရင်ဒီအောက်က front ဘက်ကိုလည်းကျွန်တော်တို့အရှေ့ဘက်ကိုလည်းကျွန်တော်အကုန်လုံး select မှတ်လိုက်မယ်ဟိုကောင်မျက်လုံးမှိတ်ထားပြီးတော့ပြီးရင်ကျွန်တော် control G ဒီမှာ group layer ဆိုပြီးတော့နာမည်ပေးလိုက်ရပါတယ် front လေးကျွန်တော်ပေးလိုက်မယ်အရှေ့လို့ပြီးကွာတော့ကျွန်တော်တို့အရှေ့နဲ့အနောက်နဲ့ကိုကျွန်တော် group တစ်ခုစီကျွန်တော်တို့ဖွဲ့ပြီးသွားပြီဖြစ်ပါတယ်ဒီလိုစီးပြီးသွားပြီဆိုရင်တော့ကျွန်တော် print ထုတ်တဲ့အခါ layer တစ်ခုကိုမျက်လုံးမှိတ်ပြီးတော့ကျွန်တော်ထုတ်လို့ရပါပြီဒီမှာကျွန်တော်ခုနကတော့ margin လေးတွေပေးထားတဲ့နေရာလေးတွေပါကျွန်တော်တို့ print ထုတ်ပြီးတဲ့အခါ cutting ဖြတ်တဲ့အခါဒီ margin လေးတွေအတိုင်းဖြတ်တဲ့အခါမျိုးကြတော့မဲရာတွေအများကြီးလည်းမပါတော့ဘူးကျွန်တော်တောင်စွန်းလေးကိုလည်း design ကိုမထိအောင်ကျွန်တော်တို့ဓာတ်ဖြတ်တဲ့အခါ design ကိုမထိအောင် margin ပေးထားခြင်းဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe လေးနှိပ်ပြီးအားပေးထားကြပါဦးအသစ်တင်တိုင်းသိရှိရအောင်လည်းပြီးက notify ခေါင်းလောင်းလေးကိုနှိပ်ထားလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်